မင်္ဂလာပါရှင်ယခုဖော်ပြပေးမယ့်အကြောင်းအရာလေးကတော့စာရေးဆရာဒရိုက်တာပကြီးဆရာကြီးဦးဝင်းဖေရေးသားသောလွယ်အိတ်ရေဒီယိုအတန်လွှင့်ချက်များစာအုပ်မှာဆရာမျိုးမငင်းအကြောင်းကိုဖော်ပြပေးသွားမှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာလေးကိုမပြောပြခင်မှာယခုလိုဘူးတုဒရဘွေအကြောင်းအရာလေးများကိုပုံမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ကွန်တာကာတွန်း channel လေးကိုလည်း like and subscribe လေးလုပ်ပေးသွားကြပါအောင်ရှင်မြန်မာအဓိကရဂီတအမှုပညာရှင်ကြီးတစုဖြစ်တဲ့မြို့မငိမ့်မှာဘာနိုင်ငံရေးခံယူချက်ရှိပါသလဲဆိုတဲ့မေးခွန်းတွေလည်းရှိခဲ့ပူပါတယ်။ရှိနေသေးလည်းဖြစ်ပါတယ်။ဝင်းဖေတွေ့ရသလောက်မှတ်မိသလောက်ကတော့မြို့မငိမ့်ဦးလင်းငိမ့်ဟာအချစ်အကြောင်းတွေလောကရဲ့အလှတရားအကြောင်းတွေဘာသာရေးအကြောင်းအရာတွေမြန်မာသမိုင်းမြန်မာရိုးရာမြန်မာယဉ်ကျေးမှုလူမှုရေးဟာတာတွေအငိမ့်သချင်းတွေပြဇာတ်နဲ့ရုပ်ရှင်ဇာတ်ဝင်သချင်းတွေစသဖြင့်အမြောက်အများရေးခဲ့တဲ့နေရာမှာနိုင်ငံရေးသချင်းကအတော်ကြီးကိုအထင်ရှားပါနေတာကိုတွေ့ရပါတယ်။ငြိမ်းချမ်းရေးသချင်းနဲ့လူကြုံလူကောင်းသချင်းနှစ်ပုဒ်ပဲအလွန်ထူးခြားကောင်းမွန်တဲ့မြန်မာနိုင်ငံရေးသချင်းတွေအဖြစ်တွေ့ကြရပါတယ်။လူကြုံလူကောင်းသချင်းဟာဖဆပလအစိုးရခေဝန်ကြီးချုပ်ဦးနုရဲ့ပြည်တော်သာစီမံကိန်းအတွက်ဝါဒဖြန့်ချီရေးသချင်းဖြင့်မန္တလေးသားပြည်ထောင်ဝန်ကြီးဘိုးခင်မောင်ကလေးကတဆင့်သချင်းရေးပေးဖို့အကူအညီတောင်းတဲ့အတွက်ဦးလေးငိမ့်ကရေးပေးတာဖြစ်ပါတယ်။ပြည်တော်သာစီမံကိန်းအရလူတကိုတိုက်တလုံးကားတစ်စီးတလစာ800ရရှိစေရမယ်ဆိုတာမျိုးတွေပါပါတယ်။ဒါပေမဲ့ဦးလင်းချင်းကလူကြုံလူကောင်းတစ်ချက်ကိုရေးဆက်ရမှာပြည်တော်သာစီမံကိန်းဝါဒဖြန့်ချီရေးကိုအတုံးလိုက်အတက်လိုက်မရေယုံသားမကပြည်တော်သာဆိုတဲ့စကားလုံးကိုတော့မသုံးပဲတိုင်းပြည်ရဲ့အဖိုးရန်သားကောင်းသမီးကောင်းလူကြုံလူကောင်းတွေကိုမြို့မဂီတအဖွဲ့သားတွေကတလေးတစားခုံပြုချီးကျူးလိုက်ပါကြောင်းစတာမျိုးကိုပဲရေးဆက်ထားပါတယ်။စာသားတွေကအလွန်အိန္ဒြေတိတ်ခါကြည့်ပြီးတော့တည်ငြိမ်ခံကြပါတယ်။ငြိမ်းချမ်းရေးသချင်းကိုလည်းအဲ့ဒီခေတ်ကလက်ဝဲရိန်းနိုင်ငံရေးသမားတွေကလက်ဝဲနိုင်ငံတကာမဟာဗျူဟာအရကမ္ဘာငြိမ်းချမ်းရေးလှုပ်ရှားမှုတွေလုပ်ရင်ဦးလေးငိမ့်ကိုတချင်းဆက်ပေးဖို့အကူအညီတောင်းကြပါတယ်။ဒါပေမဲ့ဦးလေးငိမ့်ကလည်းလက်ဝဲနိုင်ငံရေးအုပ်စုကထိတ်တန်းတင်စေခြင်းနဲ့အာရှအာဖရိကလက်တင်အမေရိကစီလုံးညီညွတ်ရေးတွေနေချက်ဆန့်ကျင်ရေးတွေအရင်ရှင်စနစ်ဆန့်ကျင်ရေးစတာတွေကိုစိုးစင်းမြမထည့်ပဲပဂရိငြိမ်းချမ်းရေးတချင်းတန်တန်ကိုရေးဆက်ပေးခဲ့ပါတယ်။ဒါတွေကြောင့်လည်းမြို့မငင်းရဲ့နိုင်ငံရေးသချင်းနှစ်ပုဒ်ဟာဘယ်နိုင်ငံရေးဂိုင်းကနဆွဲမှမရှိဘဲနဲ့ရေရှည်တည်တံ့ပါတယ်။ဦးလင်းငင်းဟာလက်ဝဲလက်ရာဘာနိုင်ငံရေးရဲ့အရေးကိုမှလွှမ်းမိုးခံကြမမရပါဘူး။မန္တလေးကလက်ဝဲရင်အုပ်စုတစုကမြို့မငင်းငယ်ငယ်ရွယ်ရွယ်နဲ့ကွယ်လွန်ရတာနဲ့ပတ်သက်လို့အရေးရှင်စနစ်ကတတ်တာလို့ကောက်ချက်ဆွဲကြပါတယ်။အဲ့ဒီသုံးသက်ချက်ကိုဦးလင်းငင်းရဲ့အရေးကြီးဆုံးမိတ်ဆွေကြီးဖြစ်တဲ့ဂီတပညာရှင်ကြီးဒါရန်ဦးတန်းကကြားရတဲ့အခါမှာပြုံးပါတယ်။နိုင်ငံရေးနဲ့ပတ်သက်လို့ကိုငိမ့်က liberal ပဲကွာလို့ပြောပါတယ်ဒီတော့လက်ဝဲရင်ပုံကိုတယောက်ကဒါဖြင့်မြို့မငိမ့်ဟာအချောင်သမားဖြစ်သွားမှာပေါ့ဗျာလို့ပြောပါတယ်ဒီတော့ကဒါရန်ဦးလေးတန်ကကျုပ်ပြောတဲ့ liberal ဆိုတဲ့စကားဟာအင်္ဂလိပ်အပိဓာန်ထဲမှာပါတဲ့ liberal ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်အစစ်ကိုပြောတာပါဗျာလက်ဝဲနိုင်ငံရေးသမားတွေအဓိပ္ပာယ်ပြင်ထားတဲ့အချောင်သမားလို့ပြောတာမဟုတ်ပါဘူးလို့ရှင်းပြတာကိုဝင်းဖေကြားပူပါတယ် liberal ဆိုတဲ့ပုံကိုယ်တွေကဘာလွှမ်းမိုးမှုကိုမှလက်မခံပဲလွတ်လွတ်လပ်လပ်တွေးခြင်းပြောခြင်းဆိုခြင်းထုတ်ဖော်ခြင်းတဲ့သူတွေလို့ဆိုပါတယ်လက်ဝဲနိုင်ငံရေးသမားတွေကအတော်တဲတဲ့သူတွေကနိုင်ငံရေးခံယူချက်တတ်မတ်မရှိတဲ့သူတွေကိုမရေရာသူတွေမပြတ်သားသူတွေအချောင်သမားတွေလို့ယုံကြည်ခံယူကြတဲ့အတွက် liberal ဆိုတဲ့စကားလုံးကိုအချောင်သမားလို့အဓိပ္ပာယ်ပြောင်းပြီးတော့နားလည်ပြောဆိုသုံးနှုန်းကြတာဖြစ်ပါတယ်။မြို့မငိမ့်ဟာအမှုပညာရှင်ကျေးမှုလူသားဝါဒလူမှုရေးနိုင်ငံရေးကျန်းမာရေးပညာရေးလောကရသိပ္ပံဝိဇ္ဇာစသဖြင့်ပညာရပ်တွေအလုံးကိုအလေးနက်ထားပြီးလေးစားသူဖြစ်ပါတယ်။ဘာသာရပ်စုံဆက်ဆိုထားတဲ့သူတချင်းစာသားတွေကိုကြည်ချင်းအပြင်သိတာထင်ရှားစေပါတယ်။သူဟာဂိုင်းကနမဆွတ်တဲ့နိုင်ငံရေးသမားလိုပဲပြောရပါမယ်။နိုင်ငံအကျိုးပြုတချင်းတွေရေးဆက်တဲ့အမှုပညာရှင်ဖြစ်တဲ့အတွက်နိုင်ငံရေးစိတ်ဓာတ်ရှိသူနိုင်ငံသားကောင်းတစ်ယောက်ဖြစ်နေတာကတော့သိကြပါတယ်။အရေးကြီးဆုံးကတော့မြို့မငိမ့်ဟာလည်းသူ့အမှုပညာကိုဖန်တီးရမှာအမှုပညာသည်အမှုပညာအတွက် art for access ဆိုတဲ့စကားနဲ့အညီကျင့်သုံးတယ်ဆိုတာထင်ရှားပါတယ်။ဝန်ကြီးချုပ်ဦးနုရဲ့ပြည်တော်သာစီမံကိန်းအတွက်ကူညီရမယ်ဆိုပေမဲ့သူယုံကြည်တဲ့အမှုပညာသိက္ခာကိုထိမ့်သိမ်းထားပါတယ်။လက်ဝဲရင်မိတ်ဆွေတွေကိုကူညီရမှာလဲလက်ဝဲရင်ဝါဒဖြန့်စကားတွေကိုရှောင်ရှားပြီးတော့အမှုပညာရဲ့သိက္ခာကိုထိမ့်သိမ်းကာကွယ်သွားပါတယ်။မြို့မငိမ့်တို့ငယ်ရွယ်စဉ်ဒုတိယကမ္ဘာစစ်မဖြစ်ခင်စစ်ကြိုခေတ်မှာမြို့မငိမ့်တို့ကအနောက်တိုင်းဂီတဖွဲ့စည်းမှုအနောက်တိုင်းဂီတသင်္ကေတစနစ်အနောက်တိုင်းဂီတအခြေခံတွေ
တွေကိုသဘောကျနှစ်ချိုက်လေ့လာပြီးတော့မြန်မာဂီတအတွက်တိုးတက်ရာတိုးတက်ကြောင်းအသုံးချဖို့ကြိုးစားခဲ့ကြပါတယ်။ဒါပေမဲ့မြို့ဝငိမ့်တို့အုပ်စုဟာဘူယူတွေမဖြစ်ခဲ့ကြပါဘူး။နယ်ချက်အစိုးရဖုံးတော်ပွဲတွေကိုလည်းမရေးခဲ့ပါဘူး။နယ်ချက်အစိုးရနဲ့လည်းပလူးပလဲမရှိခဲ့ပါဘူး။အနောက်တိုင်းဂီတရဲ့ပညာအခြေခံကိုသာအလေးနဲ့လေ့လာလိုက်စားပြီးတော့မြန်မာဂီတအတွက်တိုးတက်ရာတိုးတက်ကြောင်းအသုံးပြုခဲ့ကြတာဖြစ်ပါတယ်။နိုင်ငံရေးအရာအမျိုးသားဝန်ထမ်းမှုစိတ်ဓာတ်လှုပ်ဆော်စည်းရုံးနေကြချိန်မှာအင်္ဂလိပ်အစိုးရကိုဆန္ဒပြကန့်ကွက်တဲ့မန္တလေးအိမ်တော်ရာဈေးသချင်းကိုဆက်ဆိုပြီးတော့အားပေးထောက်ခံခဲ့ပေမဲ့တိုင်းပြည်အတွက်အသုံးကျမဲ့အနောက်တိုင်းဂီတအခြေခံစည်းမျဉ်းတွေကိုလေ့လာဖို့ဆုံးဖြတ်တဲ့စိတ်ဓာတ်ဟာမြက်ကန်းအမျိုးသားနိုင်ငံရေးခံယူချက်မရှိဘူးဆိုတာကိုပြသပါတယ်။တိုင်းပြည်ခေတ်မီတိုးတက်ရေးအတွက်အနောက်တိုင်းကဥဆောင်နေတဲ့သိပ္ပံပညာကိုလေ့လာရမယ်ဆိုတဲ့သဘောပါပဲ။ဒါကြောင့်နိုင်ငံရေးခံယူချက်အရာမြို့မငိမ့်ဟာ liberal တယောက်ဖြစ်တယ်လို့ဒါရန်ဦးလေးတန်ကပြောခြင်းဖြစ်မှာပါ။ဦးလေးငိမ့်ဟာမြို့ဝငိမ့်ရဲ့လို့အထင်ကရတိုင်းပြည်ပြည်ပညာရှင်သားကောင်းတယောက်ဖြစ်လာဖို့ဘာအခြေခံတွေဘလို့ပတ်ဝန်းကျင်တွေဘလို့အပေါင်းအသင်းတွေဘလို့ပုံကိုယ်တွေကိုတွေ့ကြုံဖြတ်တန်းခဲ့ရတယ်လဲဆိုတာလဲစိတ်ဝင်စားဖို့လေ့လာသုံးသပ်ကြည့်ဖို့ကောင်းပါတယ်ပထမအရေးကြီးဆုံးအချက်ကတော့ဦးလေးငိမ့်မှာပါလာတဲ့အမှုပညာပါရမီပါပဲအလွန်ထူးခဲ့တဲ့ပါရမီရှင်တယောက်ဖြစ်တယ်ဆိုတာအလွန်ထင်ရှားပါတယ်သူ့ကိုအစောဆုံးပညာသင်ပေးခဲ့ရတဲ့ကိုယ်တိုင်လည်းအလွန်ထူးခြားတဲ့ပါရမီရှင်တယောက်ဖြစ်တဲ့ပကြီးဆရာကြီးဦးဘသက်ရဲ့မှတ်ချက်ကတော့ဦးလေးငိမ့်ဟာပညာသင်တဲ့နေရာမှာလွန်လွန်ကဲကဲအတက်မြန်တဲ့သူတစ်ယောက်လို့ဆိုပါတယ်။နောက်တစ်ချက်ကတော့စပူကျွန်းလုံးဆိုတဲ့ရှေးပြမရိုးရာမဟာဂီတသချင်းကန်အမျိုးအစားတစ်ပုဒ်ကိုနေဝက်နဲ့အစိုးရအတီးပါတက်မြောက်အောင်တည်ယူနိုင်ခဲ့တယ်ဆိုတဲ့အချက်ပါပဲ။စပူကျွန်းလုံးသချင်းကန်ကိုမဟာဂီတပညာလိုက်စားတဲ့ထဲမှာအလွန်မြန်မာပေတယ်ဆိုတဲ့မန္တလေးပန္ဒရာကျောင်းကတင်တန်းကတိကဆရာဦးအောင်မောင်တော်အစိုးမပါပဲပတလာကွက်အတီးတက်တက်ကိုတနေကုန်တင်ယူရပါတယ်။ဝင်းဖေငယ်စဉ်ကအလင်းကကြော်စွာဆရာဘကလေးနဲ့တင်ယူနေတော့ဆရာဦးအောင်မောင်ကဝင်းဖေတို့အိမ်မှာတချင်းလာတက်တာမို့ဝင်းဖေကိုရိဖြစ်ပါတယ်။ဆရာဦးအောင်မောင်ကလည်းတချင်းတက်တဲ့နေရာမှာအလွန်မြန်တဲ့ပုံကိုယ်တူတစ်ယောက်ဖြစ်ပါတယ်။ဦးလေးငိမ့်ကဆရာဦးအောင်မောင်ထက်2ဆလောက်ပိုပြီးမြန်နေပြန်ပါတယ်။ဒီလိုဖြစ်ရတာဟာဦးလေးငိမ့်ရဲ့ကမ္ဘာဂီတသင်္ကေတလေ့လာမှုအကူအညီလဲတကြောင်ပါပုံရပါတယ်။ကမ္ဘာဂီတသင်္ကေတပညာဟာဂီတတန်စင်တွေတီးကွက်တွေတီးလက်တွေကိုမှတ်သားတဲ့အခါမှာလေ့လာတဲ့အခါမှာအလွန်အထောက်အကူကြီးမားပါတယ်။ဥပမာပစ္စည်းမျိုးစားတွေငွေစည်းအင်းတွေကိုမှတ်ရံနဲ့မှတ်မယ်စားနဲ့ရေကနန်းတွေနဲ့မှတ်စင်းနဲ့မှတ်ရင်ပို့ပြီးတော့တေးကြပြီးတော့ပို့ပြီးတော့တိကျပို့ပြီးတော့များများမှတ်နိုင်သားနိုင်တဲ့သဘောပါပဲ။ဦးလေးငယ်ရဲ့ကြီးမားတဲ့ဂီတပါရမီဉာဏ်မှတ်ဉာဏ်ကိုငကူပိစဉာဏ်ကိုအကြမ်းအပြင်တင်ပြနေတဲ့သဘောပါ။အဲ့ဒီလိုထူးခြားတဲ့ပါရမီရှင်ဦးလေးငယ်ဟာဘလို့ပတ်ဝန်းကျင်တွေကိုဖျက်ဆီးခဲ့ရပါသလဲ။တဲ့ချက်ကမြန်မာရိုးရာမဟာဂီတနဲ့ပတ်သက်လို့ဦးလေးငိမ့်ဟာမန္တလေးမြို့မှာမွေးမန္တလေးမြို့မှာနေထိုင်ကြီးပင်းခဲ့ရခြင်းပါပဲကုန်းမောင်ဆက်နောက်ဆုံးအခါသမယတွေဖြစ်တဲ့မန္တလေးခေတ်မှာမြန်မာပြည်အရက်ကထိပ်တန်းအမှုပညာရှင်အတက်ပညာရှင်တွေဟာတဘာဝအတိုင်းမန္တလေးနေပြည်တော်မှာစုယုံကြရပါတယ်တီဝမင်းပါတော်မူပြီးတဲ့နောက်မှာလည်းမြန်မာပညာရှိမင်းမူရန်အမြောက်အများမန္တလေးမှာပဲကျန်ခဲ့ပါတယ်ဦးလေးငိမ့်တို့လူငယ်ဘဝ20ရာစုစောပိုင်းနှစ်တွေမှာမြန်မာရိုးရာမဟာဂီတနဲ့ပတ်သက်ပြီးတော့အကြီးဆုံးအခိုင်ခန့်ဆုံးအသင်းကြီးရဲ့နောက်လေးလာလိုက်စားသူအမြောက်များဟာဦးလေးငိမ့်ရဲ့ပတ်ဝန်းကျင်မန္တလေးမြို့မှာရှိခဲ့ပါတယ်။အိမ်နာဒေဝမောင်မောင်ကြီးအိမ်နာဒေဝမောင်မောင်လက်အဝေးရောက်မင်းဦးအောင်ကြီးအညံ့လူပြူဦးတုတ်ဦးထွန်းအိုင်ရွာသားကြီးစိန်ပေတာစသူတွေဟာဦးလေးငိမ့်ရဲ့ငယ်ဘဝကြားစရာမြင်စရာတင်စရာတွေဖြစ်ကြပါတယ်။ကမ္ဘာဂီတနဲ့ပတ်သက်လို့အနောက်တိုင်းကနဝင်ဂီတတွေကိုဓာတ်ပြားတွေနဲ့အတန်သွင်းပြီးလှိုင်လှိုင်ကြီးဖြန့်ချီရောင်းချနေတဲ့အလွန်ခက်စားနေတဲ့အချိန်လည်းဖြစ်ပါတယ်။အနောက်တိုင်းရဲ့ဂီတသစ်တွေဖြစ်တဲ့ Blue နဲ့ Jazz ဂီတတွေဟာလည်းအလွန်အားကောင်းကောင်းနဲ့ကဘာကိုပြန့်လွင့်နေတဲ့အချိန်လေးဖြစ်ပါတယ်။အဲ့ဒီလိုအမျိုးသားဂီတနဲ့ကဘာဂီတတွေကြားမှာကြီးပြင်းလာခဲ့ချိန်ဦးလေးငိမ့်ရဲ့ဆရာရင်းကပကြီးဆရာကြီးဦးဘသက်ဖြစ်ပြီးတော့အရင်ဒီဆုံးတငယ်ချင်းတွေကဒါရန်ဦးတန်တို့ဦးအေးကျော်တို့ဆိုတာတွေဖြစ်နေပြန်ပါတယ်။ဦးဘသက်ဦးတန်ဦးအေးကျော်စတဲ့ပုံကိုယ်တွေဟာအဲ့ဒီခေတ်ကခေတ်အမီဆုံးလွတ်လပ်တဲ့အတွေးခေါ်ရှိတဲ့သူတွေဖြစ်ကြပါတယ်။အမှုပညာနဲ့ပတ်သက်ပြီးအမြင်ကျသူတွေစူးစမ်းလေ့လာခြင်းသူတွေနယ်မြေချက်ထွင်ခြင်းသူတွေဖြစ်ကြပါတယ်
ပါတယ်။အဲ့ဒီခေတ်ကမြန်မာတွေကြုံဖြစ်စဆိုတော့ကအမျိုးသားစိတ်ဓာတ်ဟာလိုအပ်တာထက်ပိုပြီးတော့ထက်သန်ကြပါတယ်။တိုင်းတစ်ပါးအမှုပညာတွေကိုလက်ခံနိုင်မှုအလွန်ခက်ခဲကြပါတယ်။နိုင်ငံရေးအရာကလည်းဝန်တာနုရခိတတရားတွေလှိုင်လှိုင်ဟောပြောစည်းရုံးနေခြင်းဖြစ်ပါတယ်။ဒီလိုကာလထဲမှာဦးလေးငိမ့်တို့လူစုမြမရိုးရာမဟာဂီတကိုရောကမ္ဘာဂီတအနောက်တိုင်းဂီတတွေကိုပါစိတ်ဝင်စားကြသူတွေဖြစ်တဲ့အတွက်တစ်ဖက်ဆောင်နေမဟုတ်ဘဲမျှမျှတတာရှိတဲ့တွေးခေါ်မှုရှိသူတွေလို့ဆိုရပါမယ်။ဒါကြောင့်လဲဦးလေးငိမ့်ဥဆောင်တဲ့မန္တလေးမြို့မှာဂီတတွေဟာမြမဂီတကမ္ဘာဂီတနှစ်ကဏ္ဍပါဝင်တဲ့ခေတ်မီဂီတတွေဖြစ်ခဲ့ပါတယ်။အဓိကအားဖြင့်ကတော့ဦးလေးငိမ့်တို့ကကမ္ဘာဂီတသင်္ကေတစနစ်ကမ္ဘာဂီတခွဲခြားလေ့လာမှုစနစ်ကမ္ဘာဂီတဖွဲ့စည်းတည်ဆောက်မှုစတဲ့နည်းပညာတွေကိုမြန်မာဂီတအမှုပညာမှာလက်နက်ပစ္စည်းစူးစောက်တွေအဖြစ်အသုံးချဖို့လေ့လာသင်ယူခဲ့ကြတာပဲဖြစ်ပါတယ်။ကမ္ဘာဂီတကိုမြန်မာဂီတထက်ကျော်လွန်ပြီးတော့ကြိုက်နဲ့တက်သွားကြတဲ့အမေကျော်တွေးတော်လွမ်းတဲ့သဘောမဟုတ်ပါဘူး။ဒီလိုမြန်မာရေးရာနဲ့ကမ္ဘာရေးရာမျှတစဉ်းစားလက်ခံတဲ့အမှုချင်းဟာအားလုံးကလေးစားတန်ဖိုးထားကြရတဲ့အကျိုးရလဒ်ကိုဖြစ်ပေါ်စေခဲ့တာပါပဲ။ကာလကြာရှည်အောင်အလေးအမြတ်တန်ဖိုးထားကြရတဲ့ဦးလေးငိမ့်မြို့မငိမ့်ရဲ့ဂီတအမှုပညာတွေဟာမြေရီလေနေညီညွတ်မျှတတဲ့စိုက်ခဲမှာစိုက်ပျိုးအောင်မြင်ခဲ့ရတဲ့အသေးပွင့်တွေဖြစ်ပါတယ်။ဦးလေးငိမ့်အသေးစောလို့လွတ်သွားခဲ့ရတဲ့အလွန်ကြီးမားတဲ့နည်းပညာအခွင့်အရေးကြီးကတော့ Sound Mixing Technology လို့ခေါ်တဲ့အသံများပေါင်းစည်းမှုနည်းပညာ Multiple Sound Recording အထက်အခါကမတူတဲ့အသံတွေကိုတစ်ခုချင်းတိကျသွင်းယူပေါင်းစပ်နိုင်မှုနည်းပညာsynthesizer လို့ခေါ်တဲ့အတန်မျိုးစုံအတုလုပ်ပြီးတော့ဆန်နေယာကီးဘုတ်လိုပစ္စည်းနဲ့အတန်ပေါင်းများစွာအကြိမ်ပေါင်းများစွာအမျိုးပေါင်းများစွာတီးမှုတ်ဖန်ယူပေါင်းစည်းနိုင်မှုနည်းပညာစတာတွေပဲဖြစ်ပါတယ်။ဦးလေးငိမ့်ဟာသူကိုယ်တိုင်ကွန်ပိုဇာတေးသွားဖန်ဆင်းသူနောက် arranger အတန်တွေကိုနေသားတကျစီစဉ်နေရာချထားဆောက်လုပ်နိုင်သူ player ကိုယ်တိုင်တီးမှုတ်နိုင်သူဖြစ်တဲ့အတွက်ဒီကနေ့နည်းပညာတွေနဲ့သာတွေ့ရမယ်ဆိုရင်မြင်းကိုကြိုရောဒုံးမြန်ရောကွန်ပျူတာရောအနှုမြူစွမ်းအားရောတက်ပေးလိုက်တာလို့ဖြစ်သွားနိုင်တယ်လို့လွမ်းမောမှန်းဆမိပါတယ်ခင်ဗျာဒီဗီဒီယိုလေးကိုစုံထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျမတို့ရဲ့ကွန်တာကာတွန်း channel လေးကိုလည်း like and subscribe လေးလုပ်ပေးသွားကြပါအောင်ရှင်နောက်ဗီဒီယိုလေးတွေမှာလည်းပြန်လည်ဆုံတွေ့ပါရစေရှင်